မြန်မာနိုင်ငံမှာပထမဆုံးအကျင့်ဖြစ်တနိုင်ငံလုံးကအရက်ဖက်ဖွဲ့စည်းတွေအပါအဝင်အဖွဲ့ဝင်130ကျော်ပါဝင်တဲ့ နိုင်ငံတော်မှရှိနေတဲ့ရပ်ဘက်လူဖွဲ့စည်းကရဟန်းရှင်လူတရားကျော်နဲ့တခြားစစ်ပါဝင်စားသူတွေပါဝင်စုစုပေါင်း150ကျော်တက်ရောက်ခဲ့ကြပါတယ်။ So the concept was to show that the phenomenon was not isolated, but also to force the government and the public organizations. ဒီပွဲပြင်းထန်ဖို့အတွက်အမေရိကန်တရုတ်ကအဓိကကူညီဆောင်ရွက်ပေးတာဖြစ်ပြီးနိပညာအဖွဲ့အစည်းတစ်ခုဖြစ်တဲ့ MICT ကိုအဖွဲ့ရလည်းဦးဆောင်ကျင်းပခဲ့တာဖြစ်တယ်လို့သိရပါတယ်။ကျွန်တော်ဖော်တည်ပါပါ။